ดีกันนี่จะนอนดูดูว่าคงอายุโบยังเชียงวันครูเองคันยี่สิบเช้าคันเงาตู้เสียตู้งูอุจวะพัชเชมาเลยเชียงวันครูเองคันยี่สิบเช้าคันเงาตู้เสียเนี่ยตู้มาเดี๋ยวนี้งาโกมีผิวเย็นแต่เช่นสิ่งจริงอ่ะอีสกาโกงาหอบเบียบีเดี๋ยวนี้โลกานายเสียดูข้าโกคันยาจาเลมีดูดอเลมาสู้ยิงจานีงาดีโลกาโกเอามีหูไม่ดอมูอีดูดีอ่ะจริงจำพ่อแม่ตีชาหน้าท้องเสียเช่นบาร์เลยเดี๋ยวนี้งาโกมีผิวเย็นแต่เช่นสิ่งจริงอ่ะอีสกาโกงาหอบเบียบีเดี๋ยวนี้โลกาไนเสียดูข้าโกคันยาจาเลมีดูดอเลมาสู้ยิงจานีงาดีโลกาโกเอามีหูไม่ดอมูอีทุพยาเสนามาตาวีบงจีบาซีที่เจ้าสักก็ยูยูเสียนเลยบ่แต่แม้ที่เจ้ามาทุชามูเรียมยาอีสิเดแต่เขียนเยซูคริสต์พยากะที่เจ้ามีสุมาโกเอามีบีโอมาเขมรอทางอุปยาเลยมันแต่จ้าเขมาสุเอตาเต็มบีเรยงจีดูเรอมยาอีเดไม่มาแค่เดตุกาได้บ่มาแตกเข็งเฉยมาได้อันหยายเว้ยไม่มาแก่เด้ตุบ่สิรอดได้เฉยมาดีโลกมาเสร็จไปอัตเสียนแม้เจ้าเราหลูตาดิตุก็อมีปิ้วปิ้วมาเหยิงแตกชิ้นเนี่ยอัตเสียนบ่ตุสิดีสกากูပြောเด้มิโนดีโลกมาปูปาโตกเนี่ยโหปี้ดีปี้เนี่ยเป็นมันจี้สัวอัตเสียนเสียหมูเบ้เนี่ยเหยิงแตกชิ้นเนี่ยอัตเสียนบ่มิโนก็งามาแก่เด้ตุมาแก่เด้สกากะบาสกาแลตินโดดิโลกะไนซินเยดุขะกูขันยะจาเล่มมีเด้บะทุจาอูล่ะมินุก้องซาเมมินุออมเยเมมินุชันตาเมมะเปียวอูซินเยดุขะกูขันยะเมเด้ดาจามรุดิกนี่เจนรุซินเยดุขะสงสารจิขันยะเดคามาเยชูนามะกูชิมวามาบาบะละซอเยชูเยสกากะปี้ส่งลุผิดเด้เสียดุขะขันเนี่ยจะต้องยีตวายมาหมูงากู้กันเลยพยากระดิดีเลยพยาตูเปียวเลยสกักกับพี่ส่งเนี่ยไอ้ด้วยชิมวายมาพี่รอมาพยาที่งาไอ้ดิเสียดุขะมามิโนงากูยงลูเสียดุขะเลยมาตูมีอะไรสรุปก็รู้มาเป็นเลยมีอบุลูชีเลยพยาหมูดูดอเล่เลยมาสู้ยิงจานีฮาเลลูยามิโนเสียดุขะสงสารยิ่งขันยามะสู้ยิงเสียมลูแต่จำเราดีกันนั่นเนี่ยเยซูนามันในจรวดแต่ตามาชินเนี่ยโซยิ่งเชื่ออารมณ์กูเพรชับไปเลยป่ะเยซูก็โซยิ่งเสียมลูบูลูพิโอทาปีดาพี่เด็กทีนี้จรวดชิมาโซยิ่งมูเรชินเนี่ยดีเลยส่วนเยซูก็ไม่ยอมดีลูพี่เด็กจังสักก็ชินชินเลยเว้ยพอพี่ลูกมาโซยิ่งเนี่ยลูพิโอละงาดีโลกากูอัมบีฮาเลลูยาเยซูก็งาหามิโนซอยเนี่ยดีโลกะจูงาอองบีโลပြောတယ်ตีนดีอีโลกะကိုအောင်ပြီလို့မပြောဘူးအဲ့ဒါကြောင့်ကိုယ်သဘောနဲ့ကိုဘာမှလုံးလို့မရဘူးဆိုချမ်းသာကိုတေချာဖတ်ပါအခုကျွန်တော်တို့ကခရိယံဖြစ်လာပြီယနေ့ချင်းခံပြီးကြီးစွာတော်ကြောင့်ဆရာဖြစ်ပြီးဆရာမဖြစ်ပြီးဆိုရင်ဒီโลกะကြီးကိုပဲအောင်နိုင်သလိုလို့ဘာလို့လို့နဲ့အောက်ခြေလို့ပြီးတော့သွားနေကြတာကျွန်တော်တို့သဘောနဲ့ကျွန်တော်တို့ဒီစာတန်ကိုဘယ်လိုနင်းနဲ့မှမအောင်နိုင်ဘူးဒါပေမဲ့ကျွန်တော်ကိုးကွယ်တဲ့ယေရှုကအောင်တယ်ဟာလေလုယာယေရှုနဲ့တွားရမှာဖြစ်တယ်ဒါကြောင့်မလို့ဒီကျမ်းစာကိုဆုတောင်းပြီးသေချာပြန်ဖတ်ပါသခင်ယေရှုကသူ့ကိုလက်ခံယုံကြည်တဲ့သားသမီးတိုင်းကိုအေးချမ်းငြိမ်သက်စွာအောင်မြင်စွာဝမ်းမြောက်စွာအသက်ရှင်စေလိုတဲ့ဖခင်သခင်ဖြစ်တယ်သူပြီးတဲ့ငြိမ်သက်ခြင်းကတာမန်ငြိမ်သက်ခြင်းမျိုးမဟုတ်ဘူးအကဲကဲဒုက္ခစုံစမ်းခြင်းတွေကြုံတွေ့နေရတဲ့အချိန်မှာပင်လျင်ငြိမ်သက်စွာရင်ဆိုင်ကြော်လွားအနိုင်ယူနိုင်တဲ့ငြိမ်သက်ခြင်းမျိုးဖြစ်တယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်အသက်တာမှာစုံစမ်းခြင်းအခက်အခဲတွေတွေ့ရတဲ့အခါမှာကျေးဇူးတော်ကိုချီးမွမ်းပါကျမ်းစာထဲမှာကျွန်တော်ဖတ်ကြည့်မယ်ဆိုရင်တမန်တော်ကြီးတွေသူတို့ဇာတိနဲ့အသက်ရှင်တဲ့အချိန်နဲ့ယေရှုမရှိတော့တဲ့အချိန်ကြမှာတန်ရှင်သောဝိညာဉ်တော်ကိုနေရာပေးပြီးတော့မှဝိညာဉ်တော်လမ်းပြတဲ့အတိုင်းတမားချမ်းသာကိုနာခံပြီးလိုက်လျှောက်တဲ့အချိန်မှာသူများတွေသူတို့ကိုဖမ်းဆီးတယ်ရိုက်နှက်တယ်နှိပ်စက်ညှဉ်းပန်းနေတဲ့အချိန်မှာလွတ်လိုက်တာနဲ့ဝမ်းမြောက်စွာကျေးဇူးတော်ချီးမွမ်းပြီးတော့မှအိမ်မှာဖြစ်စေဘိမ့်မှန်တော်မှာဖြစ်စေသ
พยาธิคินซีลุเตเยชูอาเกติชิผิดเตสรอกูตรุญิ่งเตสวาวัญญอกสวาอ้อมเมนสวาอัตเตชินเกดาจรงตุยามาผิดเตตรุกูบดุมาพันซีชุ่งหนองย้ายเนลุมะยาวูบาผิดโลเลตรุเยนะลงตาเตมาเยชูเยญิ่งเตชินชีเนลุผิดเตดีเนเยชูกะจรงยงจีตูอะยอกสีไทงกูတကယ်နှလုံးသားထဲမှာသူ့ကိုနေရာပေးတဲ့အခါမှာသူ့ရဲ့ငြိမ်သက်ခြင်းကိုတွတ်သွင်းပေးမယ်။သူ့ရဲ့ဝမ်းမြောက်ခြင်း၊သူ့ရဲ့အောင်မြင်ခြင်းကိုတွတ်သွင်းပေးခြင်း ਨੇ ။အဲ့ဒီအခါမှာကျွန်တော်ကတွေးရတဲ့စုံစမ်းခြင်းအနောက်ရှက်ဟာယေရှုကိုတာဝန်ယုံကြည်ဖို့စုံစမ်းခြင်းနဲ့တကွာထွက်ရလမ်းကိုပြင်တဲ့ဖျားကိုကျွန်တော်နှလုံးသားထဲမှာနေရာပေးထွက်ရလမ်းမှာအောင်မြင်စွာဝမ်းမြောက်စွာငြိမ်သက်စွာဒီလောကနဲ့စာတန်ကိုယေရှုနဲ့အတူအနိုင်ယူနိုင်ဖို့ရန်ဒီနှုတ်ကပတ်တော်ထဲမှာကျွန်တော်ကိုနီးလန်းနေအများကြီးပေးထားတာဖြစ်တယ်။သခင်ယေရှုကမစိုးရင်ကြနေတဲ့ငါသည်လောကကိုအောင်မြည်လို့မိန့်တော်မူတဲ့အတွက်ကြောင့်သခင်ယေရှုမပါဘဲနဲ့ကျွန်တော်တို့ဘယ်အရာမှမတတ်နိုင်ဘူးဆိုတာကိုသတိပြုပါ။ကျွန်တော်တို့ကငြိမ်သက်ခြင်းကိုပေးပိုင်တဲ့အဲ့ဒီသခင်ကိုနှလုံးသားထဲမှာနေရာပေးထားဖို့ပဲလိုတယ်။ငြိမ်သက်ခြင်းဆိုတာကယေရှုကပေးမှရတာငြိမ်သက်ခြင်းကိုပေးပိုင်တဲ့ထိုသခင်ကိုနှလုံးသားထဲမှာကျွန်တော်နေရာပေးလိုက်မယ်ဆိုရင်ကျွန်တော်နှလုံးသားကငြိမ်သက်လာမှာဖြစ်တယ်။အဲ့ဒီငြိမ်သက်ခြင်းအရှင်ကိုနေရာပေးနိုင်ဖို့ရန်လောလောဆယ်ကျွန်တော်နှလုံးသားထဲမှာရှိနေတဲ့အတ္တမာနတကူကောင်းစိတ်ငါဆိုတဲ့ဇာတိသဘောတွေကိုတော့စွန့်ပြစ်ရမှာဖြစ်တယ်။ယေရှုကအတင်းအဓမ္မလာမလို့ဘူးကိုကစွန့်ပြစ်ရမှာကိုကပေးခြင်းနဲ့စိတ်ရှိရမှာကိုကမောက်ထုတ်ခြင်းနဲ့စိတ်ရှိရမှာမတတ်နိုင်ကိုရောဘုရားခွန်အားပေးပါဆိုဆုတောင်းပြီးတော့မှအနံမယ်ဆိုရင်ထိုဘုရားကဖြစ်ရှင်ပေးမှာဖြစ်တယ်ကျုပ်ထဲမှာရှိနေတဲ့မနာလိုခြင်းမကြည်နက်ခြင်းအကောင်းမမြင်တတ်ခြင်းမုန်းတီးခြင်းလောဘဒေါသမောဟစတဲ့ဆွဲလန်းနှစ်သက်မှုကြောင့်ချီနှောင်ခြင်းခံစားနေရတဲ့အရာတွေကိုကျွန်တော်တို့ဆွတ်ပြစ်ပြီးတော့မှတမာတရားဆိုတဲ့သခင်ယေရှုနဲ့အစာထိုးကြည့်လိုက်ပါဆူတောင်းပြီးတော့မှကျွန်တော်တက်တာကိုအနံလိုက်မယ်ဆိုရင်နှလုံးသားအသက်ကိုဘုရားသခင်ကပြင်ဆင်ပေးမှာဖြစ်တယ်ဟာလေလုယာအဲ့ဒီနှလုံးသားအသက်ကငြိမ်သက်ခြင်းဝမ်းမြောက်ခြင်းအောင်မြင်ခြင်းနဲ့ပြည့်တဲ့နှလုံးသားဖြစ်တယ်ဒါကြောင့်မလို့ကျွန်တော်အမြဲတမ်းကြားဘူးနေကြယေသီကြည်လာနာဂတိကျမ်းအခန်းကြီး36ခန်းငယ်25ကနေ29မှာဒီကျမ်းစာကိုတေချာဖတ်ပြီးတော့မှပြန်လည်ခွန်အားယူစေခြင်းနဲ့အချိန်ပေါင်းများစွာကျွန်တော်တို့ကြားပူတယ်ဒါပေမဲ့ကြားပူတဲ့ကျမ်းစာဟာတကယ်ပဲကျွန်တော်အသက်တာမှာအလုတ်လုတ်ပြီလားစဉ်းစားဖို့ဖြစ်တယ်ယေဇကျေလ36 25ကနေ29မှာသင်တို့အပေါ်သို့တန့်ရှင်းသောရေကိုဖြန်းသဖြင့်သင်တို့ကိုခတ်သိမ်းသောအညစ်အကြေးမှစ၍ခတ်သိမ်းသောရုပ်တုတို့နှင့်ကင်းစင်စေမည်အခုနောက်ကျွန်တော်နှလုံးသားထဲမှာစာရလာတွတ်သွင်းတဲ့အရာတွေညဉ့်ညမ်းတဲ့အရာတွေကိုယေရှုကဆေးပေးခြင်းလို့ဒီနှုတ်ကပတ်တော်ရေနဲ့သူကဖြန်းပေးခြင်းနဲ့တချို့ကျမ်းစာကိုမြဲဖတ်ပြီးတန်ရှင်းသောဝိညာဉ်တော်ကိုကျွန်တော်နေရာပေးမယ်ဆိုရင်အဲ့ဒီဝိညာဉ်တော်အားဖြင့်နှလုံးသားထဲမှာရှိတဲ့အရာတွေကိုသူကဆေးကြောပေးမှာဖြစ်တယ်စိတ်နှလုံးအသစ်ကိုငါပေးမည်ဟာလေလုယာယေရှုကမင်းရဲ့နှလုံးသားကမွေးရာပအတ္တနဲ့ညဉ့်ညမ်းတဲ့နှလုံးသားကိုမင်းငါကိုအပ်မယ်ဆိုရင်ငါကမင်းကိုနှလုံးသားအသက်ကိုပေးမယ်ဟာလေလုယာယေရှုကနှလုံးသားအသက်ကိုပေးခြင်းတယ်ဒါပေမဲ့ကျွန်တော်တို့ကတောင်းခံတဲ့မယူဘူးကိုတော့ဒီတိုင်းပဲအသက်ရှင်မယ်ဒီတိုင်းပဲကောင်းတယ်ဒီတိုင်းပဲကျွန်တော်ကချေလဲခြင်းလားအဲ့ဒီအတွေ့အကြုံလို့ကျွန်တော်တို့မငြိမ်မသက်နဲ့ရောက်ရက်ခပြီးပြေးလွှားနေရတာဖြစ်တယ်ပင်ပန်းကြီးစွာအသက်ရှင်နေရတာဖြစ်တယ်ယေရှုကနှလုံးသားအသစ်နဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းအောင်မြင်ခြင်းနဲ့အေးအေးဆေးဆေးလေးတူချတာတဲ့လမ်းမှာယေရှုတော်ချီးမွမ်းပြီးပုံမှန်လေးပဲအသက်ရှင်စေခြင်းနဲ့ဖျားဖြစ်တယ်။ဒါကိုဒီကနေ့နန်းနဲ့နားလည်ဖို့ဒီနှလုံးသားအသစ်ကိုကျွန်တော်လက်ခံလိုက်မယ်ဆိုရင်ထိုဖျားခါသဘောတည်းကိုသွင်းပေးမည်ဟာလေလုယာ။ဖျားတဲ့ကသဘောထားဒီအားလုံးကိုပြုပြင်ပြောင်းလဲပေးခြင်းသာဖြစ်တယ်။သင်တို့ကိုယ်ခန္ဓာတွေကကြောက်နှလုံးကိုနှုတ်၍အသားနှလုံးကိုပေးမည်။ကြောက်နှလုံးဆိုတာကအယံမာကြောတယ်ငါပဲဘသူစကားမှနားမထောင်ဘူးကိုပဲမှန်တယ်လို့ထင်တာလူကအသားနှလုံးကြတော့နူးညံ့တယ်တိမ်မွေ့တယ်ပျော့ပြောင်းတယ်နှိမ့်ချတယ်စိတ်ရှည်ခွင့်လွတ်တယ်ဆိုတော့ဒီကနေ့ကိုယ့်ရဲ့နှလုံးသားကဘလို့နှလုံးသားလဲကိုယ့်အကူပြန်စဉ်းစားပါယေရှုကတော့အသားနှလုံးသားကိုပေးခြင်းနဲ့ဖျားဖြစ်တယ်
งาวิญญาณกูเลยติดดูเทิดดูตัวเบ็ดพี่ยิ่งก็อาตานลงนากูปีเลยอู้เดียวเขาจะจ่ายได้ตัวที่จะเข้าหาปุโรอันนั้นมาเลยจะรอดได้ดักเปล่าเลยตัวบีดับบีแม่ปลอกคำเลยเอริพยานเนี่ยเนี่ยนะที่ตัวบีจ้าจะพัชย์สุดท้องจีนเจสโรชิมอนย์ไม่ได้หายพอจีนตัดที่ขันจีนเนี่ยจะรอดนั่งนากูเนี่ยนะตมาตยานเนี่ยပြေဝနေမှာနှလုံးသားကအမြဲလူညံ့နေမှာနှမစိုးပြန်ပြန်မာလာတယ်ဒါကြောင့်မလို့အဲ့ဒီလိုမမာဖို့ရန်အဲ့ဒီနှလုံးသားအသက်ထဲမှာငါဝိညာဉ်ကိုလည်းသင်တို့အထဲသို့တွင်ပေးသဖြင့်အမြဲတမ်းလူညံ့နေဖို့ရသရှင်သောဝိညာဉ်တော်အားဖြင့်အဲ့ဒီကောင်းခြင်းမင်္ဂလာအဲ့ဒီတကူးကိုဖရာသခင်ကအမြဲတမ်းကျွန်တော်ကိုတွတ်တွင်ပေးခြင်းတယ်အဲ့ဒီလိုတွတ်တွင်လိုက်မှသင်တို့ဒီငါဤတရားလမ်းတို့လိုက်၍စံစာဝမြဲလားဖတ်ခြင်းလာမယ်စံစာနဲ့ခွန်အားယူတတ်လာမယ်စံစာအဖြစ်ဩငါနှိမ့်ချရမယ်ငါတိခံရမယ်ငါခွင့်လို့ရမယ်ငါဟာဖရာသားဖရာသမီးဖရာမြတ်တာကိုငါပြရမှာပါလားဆိုတော့ကိုနားလည်နိုင်ဖို့ရန်အဲ့ဒီတရားလမ်းကဖရာသခင်လျှောက်စီလိုတဲ့ဒီတရားလမ်းထဲမှာငြိမ်သက်စွာလျှောက်တတ်ဖို့ရန်ကျွန်တော်နားလည်လာမယ်ငါစီရင်တော်မူချက်တို့ကိုစောင့်ရှောက်ကြလိမ့်မည်အဲ့ဒီအခါကျမှအသက်တော်နှလုံးသားအသားနှလုံးသားထဲမှာဖရာရဲ့ဝိညာဉ်နဲ့ပြည့်ဝလာမယ်နှုတ်ကပတ်တော်ကိုခံယူပြီးတော့မှဒီနှုတ်ကပတ်တော်တိုင်းအသက်ရှင်ရမှာပါလားဆိုတော့ကျွန်တော်နားလည်လာတဲ့အခါမှာကျွန်တော်နှလုံးသားကငြိမ်သက်လာမှာဖြစ်တယ်ဟာလေလုယာငြိမ်သက်လာမှာဖြစ်တယ်အင်မတန်တိုးတက်တဲ့ခေတ်အခုခေတ်ကနည်းနည်းလေးစဉ်းစားကြည့်အောင်လူဟာအရာအားလုံးကိုတီထွင်လောက်ကင်နိုင်တယ်လို့ထင်နေကြပေမဲ့ဒီနေ့ဒီကျွန်တော်တို့ရဲ့ညဉ့်ညံဆိုးသွားတဲ့နှလုံးသားကိုဘယ်သူပြုတ်ပြင်နိုင်လဲဘယ်တထေးကြီးလုံနိုင်လဲဘယ်ဆရာဝန်လုံနိုင်လဲဘယ်သိပ္ပံပညာရှင်လုံနိုင်လဲဘယ်သူမှဒီနှလုံးသားကိုမပြုတ်ပြင်နိုင်သေးဘူးအဲ့ဒါမထူးခြားဘူးလားလူရဲ့တီထွင်ကြံစားမှုတွေအယံအောဆရာကောင်းတယ်ပြောရင်ပြောလို့မကုန်နိုင်အောင်အားလုံးကိုလုံနိုင်တယ်လူဟာအဲ့ဒါလေဖျားပေးတဲ့အုံနောက်ကြောင့်လုံနိုင်တာဖြစ်တယ်။ဖျားပေးတဲ့အသိဉာဏ်ကြောင့်မလို့လုံနိုင်တာဖြစ်တယ်။ဒါပေမဲ့လူဟာအဲ့ဒါတွေကိုလုတ်ပြီးတော့ဖျားကိုကျေးဇူးမတင်မနဲ့ဖျားကိုပြန်စော်ကားတယ်။အော်ဖျားဆိုတာမရှိပါဘူး။လက်ကပါဘောငါရောက်ပြီးပြီတဲ့ဖျားငါမတွေ့ခဲ့ဘူးတဲ့။ဒီနေ့ကျွန်တော်ကိုယ်ကိုယ်တဲ့ဖျားကအယံအောစရာကောင်းတဲ့ဖျားဖြစ်တယ်။လူတွေအင်မတန်တိုးတက်တဲ့လူတွေဘလို့မှပြုတ်ပြင်ပြောင်းလဲလို့မရတဲ့နှလုံးသားကိုယေရှုခရစ်တော်ဘုရားကပြုတ်ပြင်ပြောင်းလဲပေးနိုင်တယ်ဟာလေလုယာအဲ့ဒီယေရှုကကျွန်တော်ထဲမှာနှလုံးသားအသက်နူးညံ့သိမ်မွေ့တဲ့ငြိမ်သက်တဲ့နှလုံးသားကိုပေးချင်တာအဲ့ဒီနှလုံးသားကိုဒီနေ့ကျွန်တော်လက်ခံလိုက်မယ်ဆိုရင်အဲ့ဒီဘုရားကိုနေရာပေးပြီးစံစားဖတ်ဆုတောင်းပြီးတော့မှဝိညာဉ်တော်ဘောနဲ့အသက်ရှင်တတ်လာမယ်ဆိုကျွန်တော်နှလုံးသားကငြိမ်သက်လာမယ်ဘာအခဲခဲဒုက္ခကြုံနေရပါလိမ့်စေယေရှုဟာအဲ့ဒီကငါ့ကိုလွတ်မြောက်စေမယ်ငါအောင်မြင်ခြင်းနဲ့ဝမ်းမြောက်စွာယေရှုနာမနဲ့ရိတ်သိမ်းရမယ်ဆိုတဲ့ယုံကြည်ခြင်းနဲ့ရှောက်မယ်ဆိုရင်နှလုံးသားကငြိမ်သက်ခြင်းဝမ်းမြောက်ခြင်းအောင်မြင်ခြင်းနဲ့အသက်ရှင်တတ်လာမှာဖြစ်တယ်အဲ့ဒီလိုမျိုးသူ့ရဲ့သားသမီးတွေကိုကျွန်တော်တို့ကိုအသက်ရှင်စေခြင်းလားဖြစ်ပါလေတကြောင်မလို့ဒီတမာတရားကိုနှလုံးသားထဲမှာကျွန်တော်နေရာပေးရတာဖြစ်ပါတယ်တမာကျမ်းစာကမစိုးရိမ်နဲ့လို့ကျွန်တော်တို့ကိုတွင်တင်ထားတဲ့အတွက်ကြောင့်စိုးရိမ်စိတ်တွေကိုသခင်ယေရှုထံအနံလိုက်ပါဖခင်သခင်ရဲ့စစ်မှန်တဲ့ငြိမ်သက်ခြင်းကိုကျွန်တော်အေကံအမှန်ခံစားရလာမှာဖြစ်တယ်စိုးရိမ်စိတ်တွေနေရာမှာတမာတရားနဲ့အစားထိုးလိုက်ပါစိုးရိမ်လာပြီးဆိုကျမ်းစာကိုဖတ်ဆူတောင်းကိုရောကျွန်တော်ဆိုရင်လည်းကျမဆိုရင်လည်းပြစ်တတ်ပါတယ်လူပဲဒါပေမဲ့တစ်ဖက်ဆုံးကိုမရောက်သွားစေနဲ့ဆိုရင်ချင်းကကျွန်တော်တို့ဘာအကျိုးမှမဖြစ်ဘူးဆိုရင်ချင်းကကျွန်တော်ကိုခေါင်းကိုက်စေတယ်ကျွန်တော်ကိုဘိုက်အောင်စေတယ်ကျွန်တော်ကိုကျမ်းမာရေးကိုချို့တဲ့စေတယ်အေးပြက်တယ်ငြိမ်သက်တဲ့လူကတော့ဘာကြီးဖြစ်ဖြစ်အိပ်ပျော်နိုင်တယ်ယေရှုနဲ့သူ့တပည့်တွေလေထဲမှာအတူသွားတဲ့အခါမှာမုံတိုင်းကြတယ်တငါသေးတွေဖြစ်တဲ့သူ့တပည့်တွေကကြောက်နေတယ်လက်သမားဆရာရဲ့သားယေရှုကအိတ်နေတယ်ဘာဖြစ်လို့ယေရှုရဲ့နှလုံးသားကငြိမ်သက်တဲ့နှလုံးသားဖြစ်တယ်ဟာလေလုယာငြိမ်သက်ခြင်းအရှင်ဖြစ်တယ်ဒီနေ့ငြိမ်သက်ခြင်းအရှင်ကိုကျွန်တော်ကိုးကွယ်ပြီးတော့မှကျွန်တော်နှလုံးသားတွေကမငြိမ်သက်သေးဘူးဆိုရင်အဲ့ဒီဖရားကိုယာနှုံးပြည့်ကျွန်တော်မယုံသေးလို့ဖြစ်တယ်အင်မတန်ရိုးရိုးရှင်းရှင်းလေးပါပဲဒါကြောင့်သခင်ယေရှုကိုတော်တိုင်ကရှင်ဝါခရုဝင်ခန်းကြီး14အခန်းငယ်25ကနေပြီးတော့မှ29မှာငါသည်သင်တို့နှင့်အတူရှိစဉ်တွင်ဤစကားကိုပြောခဲ့ပြီ
ขมีรอดีงาตัวเจ้าสิลุดอมุดออุปิเสสยาดิอุดอแต่เช่นอวิญญาณรอดีติโนะคัตเตยโนยาดูกูพยาตาตุนติโนะมุยงาพยอเคตมยาดูสกาดูกูมัมมีดอญังกูติโนะปีรอมุมีเยชูก็งาตัวเลขามาวิญญาณก็เซ็นแต่ละเมไอ้ดิวิญญาณก็มินุกูงาพยอเคเดสกาดิอาลุปยามัมมีโบจันมินุกูเปลี่ยนเลยตนเต็มเหงิ่งแต่ชิงโกตินุไนงาทาเกฮาเลลูยาเยชูกะตูตวาเรกะมาตูเยหงิ่งแต่ชิงโกจรเราเนอดูทาเกเรนาอิหงิ่งแต่ชิงโกตินุอางาเปอี้ลูပြောเรเปเล่มมีမဟုတ်ဘူးမင်းကြိုးစားရင်တော့ရမှာပေါ့မင်းလူဝင်ရမှာပေါ့မင်းဖယားเจ้าမှန်ရမှာပေါ့မဟုတ်ဘူးဒီကနေ့ဘယ်နေရာမှာပဲရှိရှိဘာလူမျိုးပဲဖြစ်ဖြစ်နှလုံးသားတကားကိုဖွင့်ပြီးတော့เยชูဖယားကိုရဲငိမ့်တဲ့ชิงโกပေးပါဆိုချက်ချင်းလက်ငင်းပေးတဲ့ဖယားဖြစ်တဲ့ฮาเลลูยาငါဤငိမ့်တဲ့ချင်းကိုတင်တို့အားငါပေးဤထိုဘုရားရှင်နာမတော်ဖြင့်ဘုန်းကြီးပါစေပြီးတာကလည်းလောကီသားတို့ပေးတဲ့သူငါပေးသည်မဟုတ်လောကမှာကျွန်တော်ပိုက်ဆံပေးပြီးရှာလို့ရတဲ့ငိမ့်တဲ့ချင်းမဟုတ်ဘူးအဲ့ဒီအရာကမငြိမ်ဘူးပတ်ဆံလဲကုန်သေးတယ်ပူလဲပူလောင်သေးတယ်ယေရှုပေးတဲ့ငိမ့်တဲ့ချင်းကအလကားရတာဖြစ်တယ်ဟာလေလုယာအလကားပေးတဲ့ငိမ့်တဲ့ချင်းကိုကျွန်တော်ဘာဖြစ်လို့လက်မခံနိုင်တာလဲအဲ့ဒီညီတဲ့ချင်းကိုကျွန်တော်လက်ခံလိုက်မယ်ဆိုရင်ကျွန်တော်လည်းတကယ်တမ်းစဉ်းစားကြည့်ဘာမှလုပ်လို့ရတာမဟုတ်ဘူး။နောက်တစ်မိနစ်ဘာဖြစ်မလဲကျွန်တော်လည်းမသိဘူး။အဲ့ဒါကျွန်တော်ဘာလို့ပူနေဦးမှာလဲ။ဖယားကိုအတ်လိုက်ရင်ဖယားကတာဝန်ယူမှာပေါ့။ तू ကငါသားမစ်ဆက်နေဦးဆိုဆက်နေ။မစ်လာခဲ့တော့ဆိုပြန်သွားယူမေးလေ။ဘာဖြစ်လို့အုံနောက်ချောက်ခံပြီးကျွန်တော်စိတ်ပူနေမလဲ။အဲ့ဒါမျိုးယူယူလေးအသက်ရှင်ဖို့ဖယားကသူ့ကိုအနံပြီးတော့မှသူ့ရဲ့ကောင်းကြီးတွေခံစားပြီးကြံတဲ့လူတွေကိုဝေငှပြီးတော့မှအသက်ရှင်ဖို့အလိုရှိတဲ့ဖရာဖြစ်တယ်။သင်တို့စိတ်နှလုံးပူပန်ခြင်းစိုးရင်တုန်လို့ခြင်းမရှိစေနှင်။ကျမ်းစာကမစိုးရင်လေလို့ပြောထားပြီးသား။ဒါကြောင့်မစိုးရင်ပါနဲ့။စိုးရင်ခြင်းဟာအဖြေမဟုတ်ပါဘူး။ရှမသက်ခရုဝေခန်းကြီး6အခန်းငယ်29မှာဆိုရင်လေအဘယ်သူဒီစိုးရင်ခြင်းအပြင်မိမိအသက်တာကိုတဒောင်ခတ်မြတိုးပွားစေနိုင်သနည်း။မေဆိုးရင်လို့ရတဲ့အဖြေဘယ်နှခါရှိလဲဟိုမှာဖြစ်နေတဲ့ကိစ္စကိုအိမ်ကနေထိုင်ဆိုးရင်လို့ပြေလည်သွားတာမှမဟုတ်တာသွားပြီးဖြေရှင်းမှပြေလည်မှာလေဒါကြောင့်မလို့ကိုကိုကိုပြန်ဒုက္ခပေးနေတဲ့ဆိုးရင်စိတ်တွေဒီကနေ့နဲ့ယေရှုနာမနဲ့မောင်းထုတ်လိုက်ပါငြိမ်သက်ခြင်းကိုခံစားရမှာဖြစ်တယ်ဟာလေလုယာဖယားရှင်ကအလုံးစုံကိုတတ်နေတာကျွန်တော်အပိုင်းကအနံ့ဖို့ပဲလိုတယ်ဒါကြောင့်ဆိုးရင်တော့ကတွေအဲ့ဒီအရာတွေနဲ့ပင်ပန်းကြီးစွာအသက်ရှင်နေမယ့်အစားသခင်ယေရှုရဲ့ငြိမ်သက်ခြင်းကိုနှုတ်ကပတ်တော်အဖြစ်ခံယူကြည့်ပါ။ဟေရှာယနာဂတိကျမ်းအခန်းကြီး30အခန်းငယ်15မှာဆိုရင်ဣသေလအမျိုးကြီးတန်ရှင်းတော်မူသောဖျားအရှင်သာဝရဖျားမိန့်တော်မူသည်ကားသင်တို့သည်ပြောင်းလဲ၍ငြိမ်ဝတ်စွာနေလျင်ကယ်တင်ခြင်းသို့ရောက်လိမ့်မည်။ငြိမ်ဝတ်စွာနေခြင်းယုံကြည်ခြင်းအားဖြင့်ခွန်အားအစွမ်းကိုရကြလိမ့်မည်။သူကိုအနံပြီးတော့မှကျွန်တော်သက်တာကိုယေရှုထံကိုအနံလိုက်မယ်ဆိုရင်ကျွန်တော်သက်တာကငြိမ်သက်မယ်ကျွန်တော်ကယ်တင်ခြင်းကိုခံစားရမယ်ကယ်တင်ခြင်းခံစားရတဲ့အခါမှာအဲ့ဒီငြိမ်ဝတ်ခြင်းယုံကြည်ခြင်းကြောင့်ကျွန်တော်ကခွန်အားတိုးပွားလာမှာဖြစ်တယ်ဒါပေမဲ့အောက်ကိုဆက်ဖတ်ကြည့်တဲ့အခါမှာကျွန်တော်အလုံးသိပါတယ်လူကငြိမ်ငြိမ်မနေချင်ဘူးတဲ့ဖယားတကယ်ငြိမ်ငြိမ်နေငါစကားနာထောင်ငါရဲ့ကောင်းကြီးမင်္ဂလာခံယူပြီးဘေးကိုလည်းဝေမျှကျေးဇူးတော်ချီးမွမ်းပြီးအသက်ရှင်ဆုံးမဟုတ်ဘူးကိုတော်ခလူတွေကဒီလိုဖြစ်တဲ့ကျွန်တော်တက်ဒီလိုလုပ်ချင်တယ်အဲ့တော့မင်းတို့ကပြေးချင်တယ်တဲ့အဲ့ပြေးရမလားကပြေးစမ်းတဲ့မင်းကပြေးတဲ့အတွက်မင်းကိုလိုက်တဲ့လူကလည်းမြန်မြန်လိုက်မယ်ဖယားတကယ်ကျွန်တော်တို့ကိုဟိုပြေးဒီပြေးနဲ့ရောက်ရက်ခတ်စီစဉ်တဲ့ဖယားမို့ငြိမ်သက်စွာနဲ့သူ့ရဲ့ကောင်းကြီးကိုခံစားပြီးတော့ငါကိုကိုယ်လည်းဖခင်ကအသက်ရှင်တဲ့ဖခင်ငါကိုငြိမ်သက်ခြင်းပေးတဲ့ဖခင်ဝမ်းမြောက်ခြင်းအောင်မြင်ခြင်းပေးတဲ့ဖခင်အခုပြဿနာတွေကနေယေရှုကငါကိုဆွဲထုတ်မဲ့ဖခင်ဆိုကိုတက်တေပြစေခြင်းနဲ့ဖခင်ဖြစ်တယ်။မင်းတို့ကတောင်းထိတ်မှထားတဲ့မှတ်တိုင်လိုမျိုးခိုင်ခန့်စွာယက်တည်ရမှာဖြစ်တယ်။ယေရှုရဲ့သားသမီးကငြိမ်သက်စွာထိုဖခင်ကိုနှလုံးသားထဲမှာယုံကြည်ခြင်းနဲ့အနံထားမယ်ဆိုရင်အဲ့ဒီယေရှုရဲ့သားသမီးတယောက်ဆူတောင်းရင်အမဆေးရထားပါတယ်လူတယောက်အဖြစ်လူတစ်ထောင်ပြေးရမယ်လူ9ယောက်လူ1000ပြေးရမှာဖြစ်တယ်ကျွန်တော်ပြေးရမှာမဟုတ်ဘူး
แต่จำว่าไอ้ฮิชายานักดิจังคันนี่ต้องเสงากันเอากูเองใจที่จะสุดอบิโรมาพัจิบาเยชูก็จะนรกูเจ้าเล่บิโรมาตุกูอันนันบิโรมายิ่งแต่สวาแต่เชมเอส่วนยงจีจีคงอาสวางกูปีเชนเอพยาพเจเดจังฟิลิปปีโอวาราซาคันนี่ลีคันเงชาวกันนี่คนนี้กูพัจิเมส่วนเลยอเบะมูกูมีาส่วนเจมชิเบะอย่าอย่าในเจสุรกูชิมวันเชนนี่ตัวสุดท้ายพัฒนาผิวดูอาภิญติดูท้องบางดูดูยามยาดูกูพยายามเขียนจ้าเสียวจ้าโลป้ามาไม่สู้ยังเนี่ยยาอะไรกูเจสุรชิมวันมิโนรู้เรื่องยากูพยายามเขียนทำมาท้องเนี่ยตัวผิวลินเอริโลอัตเชเมสุยินอเบตุมีาจันวีมันมีนายดูพยายามเขียนยิ่งแต่เชนดีเยชูคริสต์อาภิญติดูสิ่งนั้นลงดูกูสาวมาเลยทูพยาชินามะตาวีบงจีบาซีตะลงสีพัจจีบาอย่างอธิบายชีเดลกามาเป็นโลลูมาจันยุ่ยไม่มีในเดพยายามตะเคียนยิงเตชิงกูเยชูอาพิจารณาลุยามาพิจเดยังเยชูมาบาเบนจารณาบามาลุลุมายาวเยชูสุราตันนี้อาพิตมาจังสาพิจเดงาตมาเตียพิจเดลังคีพิจเดอัตเตเลพิจเดดีเดจารณาเลทมาดีจังสาอุจิชีเดดีนี่อามาดีสิอ้อมเย็นชี้เมตตะติชี้ให้ตาเนี่ยบาปิโลจนเอาซ้อยิงเนี่ยมาบาปิโลปี้นี่บาดดีแท้หาฤกูผัดพี่ลงมาเยชูนามะเนี่ยสารากูอนันต์อยู่บ่พญาทิกิจ้างสาจนเรากูไปท่าได้จ้างสากูผัดบายงจีบาญิ่งแต่สวาอัตชินบาตะกี้เยชูอาภิณလုံးหน้าแล้วมาญิ่งแต่ชิงกูอปี้วะขันษายาอยู่နိုင်ဖို့ยันจ้างสากูอเมรันผัดยามาဖြစ်တယ်ตมาเตียหูเนียไปบ่าพี่เรามาเยจีตรงอ่ะจนเราเนี่ยต้วยขอฤกูเปียงปิดบ่าง่วยอ่ะบ่าต้วยขออาลงเยชูนามาเนี่ยเปียงไปไล่มะผิดไหนมูဆိုတော့อနှုတ်ลักษณะไอ้นี่ต้วยขอมูฤกูอป้องลักษณะเนี่ยမြင်ကြည့်ပါ तू อ่ะလူอ่ะစဉ်းစားလိုက်ရဲ့ကိစ္စတစ်ခုကြုံတာเนี่ยစဉ်းစားလိုက်တဲ့အုံနောက်ကဟာမဖြစ်နိုင်ဘူးစစဉ်းစားလိုက်ကမဖြစ်နိုင်ဘယ်တော့မှဖြစ်မှာမဟုတ်ဘူးမနဲ့အုံနောက်နဲ့စဉ်းစားရင်မဖြစ်နိုင်ဘူးဒါပေမဲ့ယေရှုကမတတ်နိုင်တာဘာမှမရှိဘူးလို့ယုံကြည်မဖြစ်နိုင်တဲ့ကိစ္စကိုယေရှုနဲ့အတူဖြစ်နိုင်မှာဖြစ်တယ်ဟာလေလုယာတပါကြတာလည်းမှာတာရကကြီးအများကြီးရှိတယ်လေကျွန်တော်မယုံဘူးလားယုံတယ်လေဘာလို့မဖြစ်နိုင်ရမှာလဲအများကြီးအများကြီးအများကြီးပဲဒီထဲမှာတာရကကြီးရှိတယ်ပင်လေနီးကိုနှစ်ချမ်းခွဲပြီးတော့မှအဲ့ဒီပုံမှာလမ်းလျှောက်နေတယ်အဲ့ဒါဖြစ်နိုင်မှာလားအုံနောက်ကစဉ်းစားဒီနေ့သိပ္ပံပညာရှင်တွေတွက်နေမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးအဲ့သူတို့အသက်တာမှာဘာမှမဖြစ်ဘူးယေရှုရဲ့သားသမီးရိုးရိုးလေးပဲလူကတော့မလုံနိုင်ဒါပေမဲ့ကိုးကွယ်တဲ့ဖခင်လုံနိုင်တယ်ဆိုတာယုံလိုက်ရင်ကျွန်တော်သက်တာမှာဖြစ်နိုင်တယ်ဖြစ်နိုင်တယ်ဖြစ်နိုင်တယ်ဆိုတဲ့အရာတွေပဲကျွန်တော်ခံစားရမှာဖြစ်တယ်ရိုးရိုးလေးပါပဲဒါပေမဲ့ကျွန်တော်တို့ရဲ့အတွေးခေါ်တွေကိုပြောင်းပြင်အောင်စာတန်ကတော့ချက်ချင်းပဲမဖြစ်နိုင်ဘူးမလုံနိုင်ဘူးမရှိဘူးမသိဘူးဘာလို့သက်တာတယ်လေရှိတယ်ပြောရင်ပေးရအောင်မယ်ပြည့်တယ်ပြောတယ်လောက်ရအောင်မယ်အဲ့တော့ကိုကမလုတ်ချင်ဘူးလေပြင်းတယ်လေလူကအဲ့တော့သူများလာပြန်မရှိဘူးမသိဘူးလေအဲဒါဒီကစာတန်ရဲ့လက်စားမှုတွေဖြစ်တယ်ဖယားသားသမီးကမရှိရင်လည်းရှိတယ်ငါကိုကိုတဲ့ဖယားသခင်ရှင်မှာအလုံးရှိတယ်ဟာလေလုယာကိုမှမရှိရင်လည်းရှိတဲ့ဖယားနဲ့မိတ်ဆက်ပေးလိုက်လေမင်းယေရှုရှင်မှာတောင်းငါရှိလားမတောင်းနဲ့ငါမှတော့ဘာမှမရှိဘူးအဲ့တော့ तू လဲယေရှုကိုတောင်းတတ်မှာဗောအဲ့ဒီလိုမျိုးကျွန်တော်တို့ယုံကြည်စေခြင်းနဲ့ဖျားဖြစ်တယ်ကျွန်တော်တို့မတတ်နိုင်ပေမဲ့သခင်ယေရှုအားဖြင့်ငါဟာအရာအားလုံးကိုတတ်ဆွားနိုင်တယ်ဆိုတာကိုစိတ်ချယုံကြည်ရမှာဖြစ်တယ်ကြောင့်တမန်ကျမ်းစာကဖိလိပ္ပိဩဝါဒစာခန်းကြီး၄ခန်းငယ်၃မှာငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါတတ်ဆွားနိုင်၏ဟာလေလုယာထိုဘုရားရှင်နာမတော်၍ဘုန်းကြီးပါစေကျွန်တော်တို့ကတော့ဘာမှမတတ်နိုင်ပါဘူးဒါပေမဲ့ကျွန်တော်တို့ကိုခွန်အားနဲ့ပြည့်စုံစေတဲ့ခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုတတ်ဆွားနိုင်တယ်အဲ့တော့ယေရှုနဲ့အတူတတ်ဆွားနိုင်ပြီးတော့မှကိုယ့်ဘက်ကိုလုံးလို့ရတဲ့ပုံစံမျိုးနဲ့ကျွန်တော်အသက်ရှင်လို့မရဘူးယေရှုကြောင့်ပါလားဆိုတဲ့စိတ်နဲ့အဲ့ဒီဘုရားကိုအမြဲတမ်းချီးမွမ်းနေမယ်ဆိုရင်ကျောင်းနှလုံးသားကငြိမ်သက်လာမှာဖြစ်တယ်။သ
ะคินเยชูเนี่ยดูอย่าอารมณ์กูตัดสวนในจองกูจรเราอเมียนต้วยขออยู่จีอ่ะมาဖြစ်တယ်အကောင်းမြင်ဝါရကိုဆွဲကင်ပြီးတော့มาအပြုတ်သဘောနဲ့အမြဲတမ်းတွေးခေါ်ကြည့်ပါဆိုရင်မှုတွေညှော့နေလာပြီးတော့မှတမာကျန်းစာအဖြစ်ဖယားသခင်ရဲ့ငြိမ်သက်ခြင်းကိုအေကာမှန်ခံစားရမှာဖြစ်တယ်တောလျာကျန်းအခန်းကြီး14ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်73နဲ့74ကိုဖတ်ကြည့်ပါအားလုံးသိပြီးသားပဲတောလျာကျန်းအခန်းကြီး14အခန်းငယ်8ကနေ9မှာထာဝရဖယားသည်ငါတို့ကိုနှစ်သက်လျင်နိုးနှင့်ပြားရည်စီသောထိုပြည်တို့ငါတို့ကိုဆောင်သွင်း၍အပိုင်ပေးတော်မူလိမ့်မည်သောရဖျားကိုမပုံကံကြပါနှင့်ထိုပြည်သူပြည်သားတို့ကိုမကြောက်ကြနှင့်သူတို့သည်ငါတို့စားကြဖို့ဖြစ်ကြ၏သူတို့၌အမိတကယ်မရှိသောရဖျားသည်ငါတို့ဘက်၌ရှိတော်မူ၏တို့ဖြစ်၍သူတို့ကိုမကြောက်ကြနှင့်ဒါလဲကျွန်တော်တို့သိပြီးသားတွေပဲမောရှိကခန္ဓာပြည်နာကိုရောက်လာတဲ့အခါမှာဖျားသခင်ထံကအမိန့်အားဖြင့်လူမျိုးဆက်နှမျိုးမှာခေါင်းဆောင်ဆက်နှကိုကဲသွားကြည့်စမ်းဖယားသခင်ငါတို့ကိုပေးမဲ့နို့နဲ့ပြားရည်စီတဲ့ခန္ဓာမျိုးဖြစ်တယ်အဲ့ဒီလူတွေကဘလို့လူတွေလဲသူတို့ကဘလို့အိမ်မာနေလဲသူတို့မြေကြီးကဘလို့လဲစိုက်ပျိုးလို့ကောင်းလာဆက်သည့်ဖြစ်အသီးတချို့လဲယူလာသွားကြည့်တယ်အလုံးဆက်နှယောက်ဇပြစ်သီးတစ်ခက်ကလူနှစ်ယောက်ထမ်းရတယ်ဘလောက်တောင်မြေဩဇာကောင်းတယ်လဲဖယားသခင်ကအဲ့ဒါပြင်ဆင်ထားတာသူ့ရဲ့သားသမီးတွေအတွက်ဒါပေမဲ့စိုးရင်စိတ်မယုံကြည်စိတ်ဆက်ရောက်ကဘာပြောလဲမဖြစ်နိုင်ဘူးလူကအကြီးကြီးတဲ့ငါတို့ကသူတို့ရှေ့မှာနှံကောင်လေးလိုပဲတဲ့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုတော့ကြံတဲ့တက်ထဲကလူတွေအားလုံးလည်းအကုန်လုံးစိတ်ဓာတ်တွေကျသွားပြီးတော့မှဖယားကိုစော်ကားတဲ့မောရှေကိုစော်ကားတဲ့ငါတို့ကသေစရာသင်းကြိုင်းမရှိလို့ဒီကိုခေါ်လာလားလူကဘတော်မှအကောင်းမမြင်ပါဘူးအနုလက္ခဏာအနုလက္ခဏာမဖြစ်နိုင်မဖြစ်နိုင်မဖြစ်နိုင်တာပဲအမြဲတမ်းစဉ်းစားတဲ့အခါမှာကျွန်တော်အသက်တာမှာလည်းအဲ့ဒီလိုမျိုးအသက်ရှင်မယ်ဆိုဘယ်တော့မှဘာမှဖြစ်မှာမဟုတ်ဘူးဒါပေမဲ့ယေရှုဟာအလုံးစုံကိုတတ်နိုင်တဲ့ဘုရားရှင်ဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်ပြီးတော့မှကျွန်တော်ကျမကဘာမှမတတ်နိုင်ဘူးငါကိုယ်ပဲဘုရားကအလုံးစုံကိုတတ်နိုင်တယ်ကိုတော့အလိုတော်ရှိရင်ကျွန်တော်ဟာအဲ့ဒီကိစ္စကိုအောင်မြင်နိုင်မယ်ဆိုတဲ့ယုံကြည်ခြင်းနဲ့အသက်ရှင်မယ်ဆိုရင်ယေရှုအဖြစ်အလုံးဟာဖြစ်နိုင်တယ်ဖြစ်နိုင်တယ်ဖြစ်နိုင်တယ်ဖြစ်လာမှာဖြစ်တယ်ဟာလေလုယာဖြစ်ကိုဖြစ်မှာဖြစ်တယ်ဒါကြောင့်မလို့ယောရှုနဲ့ကာလက်ကမင်းတို့မစိုးရင်လူချင်းအတူတူပဲမြင်နာချင်းအတူတူပဲလေမစိုးရင်နဲ့တဲ့အဲ့ဒီပြည်သူပြည်သားတွေကိုမကြောက်နဲ့တဲ့နှလုံးသားထဲမှာငြိမ်သက်ခြင်းနဲ့ဖယားကိုရာနှုန်းပြည့်ယုံကြည်တဲ့လူရဲ့အမြင်ကြတော့အဲ့ဒီလူတွေအဲ့ဒီကြီးမားတဲ့လူတွေကငါတို့စားစရာဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်ရဲ့ရန်သူကိုကျွန်တော်ကစားစရာတို့မြင်ရန်သူအနာဘယ်လာရဲတော့မလဲလာတာနဲ့ဖြတ်စားလိုက်မယ်လေယေရှုရဲ့သားသမီးတွေကအေးဒီလိုငြိမ်သက်ခြင်းနဲ့ခွန်အားရှိဖို့အလိုရှိတာဖြစ်တယ်။ကျွန်တော်ကပြေးရမှာမဟုတ်ဘူး။ငြိမ်သက်ခြင်းဝမ်းမြောက်ခြင်းအောင်မြင်ခြင်းကျွန်တော်သိမ့်ပတ်ရမှာဖြစ်တယ်။ဒါကြောင့်ကျွန်တော်ရဲ့ယုံကြည်ခြင်းတွေကိုတိုးပွားဖို့ရန်ကျမ်းစာကိုဖတ်ပါ၊ဆုတောင်းပါ၊နှလုံးသားထဲမှာယေရှုကိုနေရာပေးပါ။ငြိမ်သက်ခြင်းကိုအေးကအမှန်ခံစားရမှာဖြစ်တယ်။ဒါကြောင့်မလို့အဲ့ဒီဆယောက်ကမဖြစ်နိုင်ကြောင်းအနုလက္ခဏာနဲ့ပဲစဉ်းစားတွေးခေါ်ပြီးတော့မှလူတွေကိုယုံကြည်ခြင်းပြက်ပြားစေပေမဲ့ယောရှုနဲ့ကာလက်နှစ်ယောက်ပဲသူတို့ရှိမှအမိတကယ်မရှိဘူးတဲ့ငါတို့ဘက်မှာထာဝရဘုရားရှိတယ်သူတို့ကိုမကြောက်နဲ့တဲ့ယုံကြည်ခြင်းနဲ့သွားပြီးထပြီးသိမ့်ပိုက်ဖို့အကြံပေးတဲ့အတွက်ကြောင့်မလို့ယောရှုနဲ့ကာလက်နှစ်ယောက်ပဲအဲ့ဒီခါနံပြည်ကိုဝင်စားခဲ့ရတာကျွန်တော်အားလုံးသိပြီးသားဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အတွေးခေါ်တွေကိုပြောင်းပြပါအကောင်းဘက်ကနေတွေးကြည့်ပါအမြင်နဲ့အကောင်းကိုကျွန်တော်စဉ်းစားတဲ့အကျင့်ကိုလုပ်ပါကျွန်တော်ဒီမှာမကြမကြပြောဘူးသလိုရည်စရာအနေနဲ့အချိန်ကဦးအေးဆိုတဲ့လူတယောက်ရှိတယ်တဲ့သူအမြင်နဲ့အကောင်းဘက်ကမြင်တယ်အသူမိန်းမကခမင်းချက်လို့ပြော့သွားရင်လေဟာခမင်းနေပြော့သွားတယ်အိုးကိစ္စမရှိပါဘူးတဲ့ပြော့သွားတော့လေအစာကြေလွယ်တာဗောတဲ့သူကအဲကောင်းတဲ့ဘက်ကခံယူပြီးစားတယ်အခမင်းမာသွားရင်လေအပြစ်မပြောတဲ့အပြင်အော်မာသွားတော့လေတော်တော်နဲ့မစားဘူးပေါ့ကွာတဲ့ဟင်းကငံသွားရင်လေအိုးတခါတလေလေလေးလေးပင်ပင်စားရတာဗောတဲ့ငံသွားတော့ရေများများတောက်ရတယ်လေတဲ့ပို့သွားပြန်တော့လေသွေးမတူဘောဟောသူအမြဲတမ်းအကောင်းမြင်တဲ့လူဖြစ်တယ်အဲ့တော့တနေ့ကျတော့မိမကလည်းပတ်စံလေးရတာနဲ့သူ့ယောက်ျားလည်းပင်မနေကောင်းကောင်းမွန်မွန်စားရအောင်ဆိုဇ
ซีเร่มาตั้วพี่งัดเราจีตะกาวเวพี่รอก้องๆหยอกจ้ากูเช็ดไปเมย์สุพี่รอมายีกะเปียมาตูง้าวอจีคุณเนมวาพี่รอมาคุกเท่นี่เด้ไอ้ไอ้เฉยมามิโบจองกะทะเมโอวะวีจะลุไอ้ล่ะลิขณะท้าพี่ทะเมโอตั้วแง่เด้เปียนแล้ถั่วรอเบี้ยอินอ่ะคุยอ่ะไอ้ง้าอยู่ซ้วยบ่เด้ฮ่าดอดอถั่วพี่ไล่รอบ่รู้มันมีรอเออเนี่ยตู้หยอกจ้าเปลี่ยนล่ะพี่ตู้อ่ะเปาะป่ะหยอกจ้าเยนินซ้าโพลีงาก้องๆเงะตะหลอกจี้โอ้คุ้ดเท่นี่ล่ะคุ้ยอ่ะซ้วยตัวดิเอ้องะปิเป้จั่นเนาะเลยงะปิเนี่ยตู้เสียเป้นินซ้ารอสู้แม่มาด้อซ่าดิยังถั่วนี่ล่ะตู้งาป่าบ่อลูตู้หยอกจ้าบาเปาะเลยสู้รออีลีเนี่ยป่าตัวรอเลยป่าบ่อบ่เงะตะหลอกก็เลยตะคาตะคาเซ็ดจ้อดิใบตက်ดิเด้ไม่เต้ไม่ก้องมูเด้สู้แม่มางาป่าตัวลูด้อซ่าถั่วเนี่ยจ้าเด้ตู้เป้กันนี่ไม่ใส่ซูเป้เป้เนี่ยอก้องเปาะอ่ะมะล่ะสู้ไอ้นี่น่ะนี่ยောက်มาเนี่ยกောက်ปิดถลายตาตัวน่ะพูดหม่ำว่ะเด้อะแล้วเนี่ย तू อ่ะบาပြောเลยสรอกต่อธีราบ่เด้ยောက်มาลีเนี่ยไปปิดไล่ลูกงยุจบุ้ยเนี่ยปิดไล่งาปิดเลยตัวมาลูกပြောเด้จรต้นตะมาไอ้นี่ลูกอก้าวเห็นနိုင်บ่มะล่ะเบ้เห็นနိုင်มะเลยไม่เห็นနိုင်ในตัวเจ้าบลูกจรต้นตะมาอก้าวนี่จรขันษาอ่ะหมอบูဒီနေ့ကောင်းမြတ်တဲ့ဖရာကိုကျွန်တော်သိပြီးတော့မှအဲ့ဖရာသခင်တန်ကကောင်းမြတ်ခြင်းတွေကိုရရှိနိုင်တယ်ဆိုတော့ကျွန်တော်ယုံကြည်ပြီးတော့မှဖရာသခင်နှုတ်ကပတော်အားဖြင့်ဖရာရဲ့ကောင်းမြတ်ခြင်းတွေအမြဲတမ်းခံယူမယ်ဆိုရင်ဖရာသခင်ရဲ့ကောင်းမြတ်ခြင်းတွေဖရာသခင်ရဲ့ညီသက်ခြင်းဖရာသခင်ရဲ့ဝမ်းမြောက်ခြင်းဖရာသခင်ရဲ့အောင်မြင်ခြင်းတွေဟာကျွန်တော်ပုံကိုသက်ဆင်းလာမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ရဲ့အတွေးခေါ်တွေကိုပြောင်းပြစ်ပါအကောင်းဘက်ကနေရှုမြင်ပါဖရာသခင်ဟာအလေးရှင်ဖြစ်တယ်ဖရာသခင်နဲ့မောင်မိုက်မရှိဟာလေလုယာအဲ့ဒီလိုအသက်ရှင်တဲ့လူဟာဖရာသခင်ရဲ့သားသီးကမောင်မိုက်အကြောင်းပျက်စီးဆုံးရှုံးစရာအကြောင်းစဉ်းစားစရာကိုမလိုဘူးအောင်မြင်ခြင်းအကြောင်းကိုသာအမြဲတမ်းစဉ်းစားပါနှလုံးသားကိုတမာတရားနဲ့အမြဲတမ်းပြည့်ဝစေပါကောင်းမြတ်ခြင်းနေနဲ့ပြည့်ဝနေတဲ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်အသက်တာမှာအကောင်းမြင်ခြင်းအောင်မြင်ခြင်းအဲ့ဒါတွေနဲ့ပြေဝလာမှာဖြစ်တယ်။ဒါကြောင့်ယောရှုမဆာအခန်းကြီး1အခန်းငယ်10မှာဆိုရင်လည်းကျွန်တော်အလွတ်ရနေတဲ့ကျမ်းစာပဲ။ကျွန်တော်ကြံစီသမျှအောင်မြင်ခြင်းနဲ့ဆိုရင်ဒီတရားလမ်းကိုလိုက်ပါ။လက်ရဘက်လက်ဝဲဘက်ကိုမလွှဲနဲ့ပညာတိကျမ်းစာ၌ရေးထားသမျှအတိုင်းကြင့်မြည်ဟုစောင့်ရှောက်ခြင်းအလိုငါကျမ်းစာကိုမဖတ်မရွတ်ဖဲမနေနေညမပြတ်ကြည့်ရှုဖတ်ရွတ်ရမည်။တို့ပြုလင်သင်သည်အကြံထမြောက်၍အောင်မြင်သိမည်ဘုရားသခင်ကနီးလန်းနေပေးထားပြီးသားကျွန်တော်အောင်မြင်ခြင်းနဲ့ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းနဲ့ဆိုရင်ကျမ်းစာကိုအမြဲတမ်းဖတ်ပါဘုရားသခင်ကမတူညီကွဲပြားတဲ့အစုကျေစုအမျိုးမျိုးလူတိုင်းကိုပေးထားပါတယ်ကျမ်းစာကိုဖတ်ရင်ကျွန်တော်ခွန်အားတိုးလာမယ်နှလုံးသားငြိမ်သက်မယ်အောင်မြင်ခြင်းနဲ့ကျွန်တော်တွေ့လာမှာဖြစ်တယ်ဝမ်းမြောက်စွာကျေးဇူးတော်ချီးမွမ်းပြီးတော့မှအဲ့ဒီစုကျေးဇူးတွေဖယားသခင်ကျွန်တော်ကိုပေးတဲ့စုကျေးဇူးတွေကိုဖယားသခင်အတွက်ပြန်လဲအသုံးပြုကြည့်ပါမဖြစ်နိုင်ပါဆိုတာဘယ်တော့မှမစင်စားပါနဲ့ဖယားသခင်ဟာဒါဝိတ်လိုသူ့ကြောင့်သားလေးသူ့ကျွမ်းကျင်တဲ့လောက်လွဲလေးအားဖြင့်ဂေါလိယလိုအင်မတန်ကြီးမားတဲ့ပုံကိုယ်ကြီးကိုအနိုင်ယူစေခဲ့တာကျွန်တော်အားလုံးအသိပဲဖြစ်တယ်မောရှေကိုตุ๊ละแท้มาရှိတဲ့ဒုတ်ချောင်းလေးနဲ့အောပွဲနမိတ်လက္ခဏာတွေအမျိုးမျိုးပြုတ်ခဲ့တာလေကျွန်တော်သိပါတယ်ပေတျုလို့တငါတယ်ကြီးကိုမင်းကိုလူကိုများတဲ့တငါဖြစ်စေမှာဟာလေလုယာဒီနေ့ကျွန်တော်အယောက်စီတိုင်းကိုလည်းဘုရားသခင်ကလူကိုများတဲ့တငါတွေဖြစ်စေခြင်းနဲ့ဘုရားဖြစ်တယ်ကျွန်တော်ကမပြည့်နိုင်ဘူးမပြည့်နိုင်ဘူးဆိုပြီးတော့အဲ့လိုမျိုးတစ်ချိန်လုံးဘက်ထရီကဒေါင်းနေမယ်ဆိုရင်ဘုရားကသုံးခြင်းပဲမသုံးလို့ရမှာမဟုတ်ဘူးကိုတော့ကျွန်တော်ကဘာမှမသိဘူးကျွန်မကဘာမှမရှိဘူးကိုယ်တော့ကိုအပ်ပါတယ်ဆိုတော့ဘုရားသခင်ကလိုတာဘုရားသခင်ကဘာမှမရှိဘာမှမသိတဲ့လူတွေကိုအသုံးပြုတဲ့တပါးတည်းသောဘုရားဖြစ်တယ်ဟာလေလုယာရှိတယ်သိတယ်ဆိုရင်ဘုရားကတိတ်တုံးလို့မရဘူးဘာလို့ဆိုဘုရားကိုသူတို့အချိန်သိမ့်မပေးဘူးကိုတော့မအားသေးဘူးဟိုအလုပ်ရအောင်မယ်ဒီအလုပ်မယ်ရှိတယ်လေရော့သွားမှာဆိုလို့ဘာမှမရှိတဲ့လူကြတော့ကိုတော့ဘာမှမရှိဘူးကိုတော့တုံးရင်တုံးပါဘာမှမစကပုံရှိပါလေအရှင်တုံးရင်ဓမ္မတုံးတော်ထက်တယ်ဒီနေ့ကျွန်တော်တို့ကိုကျွန်တော်တုံးတယ်လို့ခံယူထားတဲ့အရာတွေကိုယေရှုနာမနဲ့မောင်းထုတ်လိုက်မယ်ဆိုရင်ထောဘုရားကကျွန်တော်ကိုထက်စိန်မှာဖြစ်တယ်ဟာလေလုယာကျွန်တော်တို့ကအံ့နံဖို့ပဲလိုပါတယ်ကျွန်တော်အယောက်စီတိုင်းကိုဘုရားသခင်ကအသုံးပြုလိုတယ်ဘုရားသခင်ထံတော်ကငြိမ်သက်ခြင်းကိုကိုယ်တိုင်ခံယူပြီးတော့မှပတ်ဝန်းကျင်မှာတီးခံခြင်းစိတ်ရှည်ခြင်းခွင့်လွှတ်ခြင်းဘုရားသခင်ရဲ့မေတ္တာကိုဝင်ငှားခြင်းအားဖြင့်အဲ့ဒီငြိမ်သက်ခြင်းကိုဆက်လက်ပြီးတော့မှစီစဉ်စေဖို့ဘုရားသခင်ကအလိုတော်ရှိပါတယ်ကျွန်တော်ပိုင်းကလှုပ်ရမှာကရိုးရိုးလေးပဲဆူတောင်းခြင်းကျေးဇူးတော်ချီးမွမ်းခြင်းကျမ်းစာဖတ်ခြင်းမေတ္တာဟာရဖွဲ့ခြင်းတသက်ခံခြင်းကိုပုံမှန်လေးပြုပြီးတော့မှအဲ့ဒီဖရာရဲ့
บุญอกูทิ้งช้าเสียมาผิดเลยเอริโลพยาเนี่ยสักตัวเอบิโรมาอัตชินตาลาบิสุยินที่มันนับสูงเจนเจนนี่เนี่ยฮิชายานากาดีจันขันยี่ต้องเจนเนี่ยขังเงสักคนนี้กันเนี่ยสักเสียมาพยามาเช่นตยาดีเลยยิ่งแต่เชิงกูยูสุเลมีพยามาเช่นโจมูกาทาวรายิ่งแต่เช่นเนี่ยลงจงจินดีนายลูโดดีเลยยิ่งแต่ตอนนี้ยาลงจงตัวมีอยู่อ่ะเบลุตโตฉันตายาเยตุนัยเนียยาเลยทูพยาศินามาตาวีปงจีบาซีแต่จำลูพยาธิยังยิ่งแต่เชิงกูจะต้องกูแรงขันอยู่พี่รอมาพยาเนี่ยเจตุรอดีกูเมียนะยิ่งด้วยชิมวับีก้าวเนี่ยปงเตติอาพิ้งพยาธิยังด้วยก้าวจงเตติขันวิงานในตัวตุ้มยาที่จะบาซูยาวแตงกูทูเบพยาศินกังจีบาซี